စကားပြောအဲ့ကောင်လေးလည်းမပြီး ဟာလာသူလည်းမပြီးဘူးလား အဲ့ကောင်လည်းတဝဲဟုတ်တယ်ဘိတ်သူမလားနေနင်ကဘိတ်ကနော်အေးငါနောက်ဆုံးက ဘယ်အေးတနေ့တိုင်းဘိတ်ရဟုတ်ပဲနောက်ဆုံးကမြို့ ဩဒါကိုမျိုး နင်ဘိတ်လို့ပြောတယ် ကျွတ်နေတာပေါ့ တကယ်ပြောတယ်အဘိတ်တန်ကြငါသဘောကြငါလည်းတဝဲပဲငါဝက်သား ဝဲသား စကားဝဲတယ်သူလည်းဝဲ ပြောချင်နင်တကယ်ပြောတယ် ပြောတတ်တယ် ပြောတတ်ရင်ဟိုတို့ရန်ကုန်မှာကျတော့တို့လို့ပြောရလေနင်တို့ဘိတ်မှာကျတော့တို့ဘယ်လိုပြောလဲ ကိုနန်းစားတော့ရင်နုနဲ့ပြောတယ် ဘယ်နားမှာလဲဘယ်နားမှာပြောတာဘိတ်မှာပြောတာလားတဝဲမှာပြောတာလား အဲ့ဒီနိုးဆိုင်ဟမ် ဟဲ့ဘိတ်မှာပြောတာလားတို့ဘိတ်မှာပြောတာတို့ တို့နိုး နု တို့ဟာ ဈေးသွားမယ်တို့ဈေးသွားမယ် နုစေးတော့ ဟောနို့ဈေးသွားတို့နို့တစ်လုံးလောက်ဝယ်ခဲ့စမ်းနွားနဲ့တစ်လုံးလောက်အားမရှိဘူးတောက်ချင်တယ် ဒီရွယ်ထိနိုးမပြတ်သေးဘူးလား ငါမိမသာမေးကြည့်ပါတော့ကွာနွားတို့ဟဲ့လုံးထက်တယ်လုံးထက် အလုံးထက်ဖြတ်ကွာ တကယ်ပြောတယ်လား ပြောတတ်တယ် ဒါဆိုရင်ကြီးကန်း ကြီးကန်းကိုဘိန်းလို့ဆိုရင်တော့ကြီးကန်းပဲဒဝဲလို့ဆိုရင်ကီကန်း ကြီးကန်းလေးကွာဟုတ် လီကွာ ဓာရှာတာလားဟလား ဟုတ်ဘူး ဓာရှာတယ်လို့ခွာဖြစ်သွား ဒီလိုပြစ်တဲ့ဟာကိုလီကွာလို့ပြောတာ ဒီလိုပြစ်တာသူတို့လိုဝဲတယ်လေလီကွာ လီကွာဝဲ အခွာကြီးနဲ့ပေါ့ လီကွာလို့ဆိုရင် ဟဲ့ကဘောက်စားမှာလေးကွာကြီးကန်းဟုတ် ကီကန်း လေးကွာဟုတ်ကြီးကန်းကိုလေးကွာနဲ့ပြည့် ကီကန်းကိုလီကွာပြစ် ကြီးကန်းကို နှလုံးမဲရှိတာ ကြီးကန်းကိုလေးကွာနဲ့ပြည့်တို့ နု တရားတွေပါလေလူလျှောက်တဲ့တရားတွေပါလေ တရားတွေပါကြဒဝဲလို့ခါလို့ခေါ်ရ ခါကျွဲအကောင်မဲမဲနဲ့ ကျွဲကြောင့်ကွဲ ကွဲတို့ နု ဒါဆိုရင်တရားပေါ်မှာတို့ရှိတယ်တရားအောက်မှာကျွဲနေတယ်ပြောစမ်း တရားပေါ်မှာဒုရှိရဲဆိုတာခါပေါ်မှာနုရှိရဲ ခဏလုံးရှိလဲနွားတို့ဘယ်နှလုံးရှိလဲ တပြေးပြေးနဲ့တော့တခါလည်းပြောထားမယ်နော်အဲ့ဒိုးချွန်အောင်နောက်ရောက်လာနော် တို့ဟုတ်လားတို့ဟုတ်ပြီအဲ့ဒါတရားပေါ်မှာတို့ရှိတယ်တရားပေါ်မှာတို့ရှိတယ်ပြော ခါပေါ်မှာနုရှိရဲ တရားအောက်မှာကျွဲနေတယ် ခါအောင်မှာကွဲနေရဲ စိုက်ကယ်စီးတော့ဖြစ်တာ တသိန်းမောက်တော့ဟာဒီလို ခါအောင်မှာကွဲ စကား ဟေးခါအောင်မှာ ခါအောင်မှာကွဲနေရဲ ခါအောင်မှာတရားမှာ နုရှိရဲ ခဏခါပေါ်မှာတို့ရှိရဲ့ခါအောင်မှာ ခါအောင်မှာကွဲနေရဲ စပိန်နေပါလေကြတော့ စပန် မရိုင်းလာမရိုင်းလာ မရိုင်းပါကွာကျွန်တော်ကြိုက်တာကွာ သူတို့ဘာသာရကွာဇပင်စပါ အဲ့ဒါလေးနဲ့ကျွန်တော်ပရီးလေးနဲ့လဲပါလား ညတ်တာတွေပါလေကြတော့ ကိုင်ရဲ စပင်ကို ကဲ စပန် ညတ်တာကို ကိုင်ရဲ စပင်ညတ်တယ် စပန်ကိုင်ရဲ ဟာဒီကောင်နေအဲ့ကောင်နေ အကိုရင်ကျွန်တော်ကရွေးလိုက်လာပြီမရတော့ဘူး ဘာလဲဒဝဲလို့ပြောနေရလေ ခတ်ထမနိုရှိခါအောင်မကွက်ရှိခတ်ထမနိုရှိခါအောင်မအမစပါကာမ